အလုံးသားလီဇော်ပါကျွန်တော်တို့ရခိုင်စီဆိုင်ကနေကရိုဆိုပါရီဒီစီဆိုင်ကိုနရိဇရာသတော်ဌာနကနေတွန်းစာပြီးနေဇော်ပါအကျွမ်ရဲနော်ခင်ပါတန်ကူရလေးနီးဆိုင်ဖိုင်းနေဇော်မို့တိုးတော်စီမံရေးလုပ်ဖို့ငွေကြေးတိရှိပါလေရနဲ့အစိုးရရေးစီမံရေးအနေဒီအစိုးရလာထားမှာရခိုင်ပြည်နေမှာဇာတိတိုးတာပြောင်းလေးလာပါလေအမရိုနေကမရိုင်းရှောင်းတီမှာရီထူးညာညင်းမှုထဲပြီးရေးပရိုက်ပေါ်နေလို့ဒေသခံဒီဆိုရင်န
ရခိုင်စိုက်ပိချောင်တီရတော်ကိုညီထောက်ပန်းစော်မှာမွတ်ဆလွန်နဲ့ဟိန္ဒူလူမျိုးတီလေးပါဝင်လာခဲ့ပါရယ်တေချောင်ကအပရုသဖို့ကိုဆောင်ရေးလို့လေးထောက်ပန်းနေခဲ့ပါရယ် NLD အစိုးရလာထားမှာဒါနာကိုင်ပတိပခတိကြောင်ရခိုင်မှာဖွံ့ဖြိုးတိုးတောင်းမှုတီမလုံးနိုင်ခါလို့ NLD ဘဟိုကြီးပရင်ကရာရေအဖွဲ့အတော်ရီမုံမုံရောင်အောင်ဆောင်ကပြောပါရယ်အစိုးရ၏စီမံခန့်ခွဲမှုညံဖြောင်းလို့ဖွံ့ဖြိုးရေးအပိုင်းတီမလုံးနိုင်ခါဆိုလို့အရေဖားအဖွဲ့တီကဝေဖန်လိုက်ပါရယ်စေခနိုင်မလို့နေရှိရေရခိုင်ပြည်နယ်မှာမရိုအာလုံးနိုင်ပါလျှက်စိုက်ကိုနှစ်ဆယ်လင့်နာရီသုံးဆွေးနိုင်ပြီဆိုကြလေကြေလာတော်တော်ဒီအာလုံးကိုလွှမ်းခုံနိုင်မှုမရှိသေးပါ စားရုံအလုံးလုံးတီလေမရှိသလောက်ကိုနေပါနေပြီကေအလောက်အကန်အခွန်အလန်တီလေရှားပါနေတော့ပါလန်ဘန်စားသူရေးဆိုကြလေမရိုဂရီတီထတော်တော်တီမှာအဆောင်ပြေရှော်မွေးမှုမရှိသေးလို့ရဖအဖွဲ့အစည်းတွေကထောက်ပြခဲ့ပါရယ်ပရောင်လိရှင်တံပြဲလို့ဂရစ်ရောဘရီဂေတားလာရဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ် ကျန်ရီရခိုင်ဒေသဖွံ့ဖြိုးတိုးတာရေးကိစ္စတီးကိုတော့ခါအာဆာနဲ့အေအေလာနာကိုင်ပခါတိကြောင်လုတ်ပြီးနိုင်စွာမရှိခါလို့လေးဆိုပါတယ်အကောင်းဆုံးကတော့ကျွန်တော်ပြောနိုင်ဆုံးကတော့လမ်းမဆက်သွေးကောင်းတယ်ဗျာကျွန်တော်ပြောနိုင်တယ်နော်လမ်းမဆက်သွေးအများကြီးကျွန်တော်လုတ်နိုင်လုတ်ပေးနိုင်တယ်ကျန်တဲ့ဟာတွေကတော့စိုးစိုးကပြောသလိုပဲကျွန်တော်ဒီလက်နက်ကင်ပြိပက်ကရှိနေတဲ့ဒေသတွေမှာလွ
NLD Asura and Ine, Sangro Mapina Casore, Lanaga in Padipaka de Grand Mahope, Asura e Seaman can quit Mung Nien Pionri at Dolo, Whip and Taupra to Pile Shibare. Asa the logo, Rakaito e the logo, Taipu Primis or Ga, Nundi, Kuno and Nemo Primis of Mova, Taipu Gale Misa Primis of Mo, Todo, Simani Lobo, Mugri Shibaleane, Asura e Seaman can quit Munga. လုံခုံးလေးကိုအကောက်ပါပြီးရေနုံးနေကိုမုံးနေလုံးကိုတခုလည်းမလုံးဆိုပြီးဟိုရက်တန်လာတွေပါတချို့ဆိုအစိုးရကြီးစီမံခန့်ခွဲမှုညံဖြန်းဖို့ဖိုက်တီလိုပဲကျွန်တော်ကထောက်ပြချင်ခိုင်အစားအစားအစိုးရကြီးလိုက်လျူရှုံမှုတီကောင်မြန်မာနိုင်ငံကြီးဒုတိယအဆုံးရေးဆုံးပြည်နေဖိုက်ခါရာတွေရခိုင်ဒေသဆိုNLD အမ်ရိုနီကမရိုင်ချောင်းတီမှာရီထူးညာညံမှုတီထေပရီကေဖိုက်ပေါ်နီလိုဒေတာခန့်တီဆိုရီနေခဲ့ပါရီစီမပိုင်ရအောင်လို့လက်ကိုပါကားရတာစီအမ်ရိုနီမှာရီထူးညာညံမှုထေပရီဖိုက်ပေါ်ခါရီမရိုင်ချောင်းတီကတော့ကတောင်ပေါ်ခွေမရိုင်ကျွေးချပောက်ချောင်းနဲ့အန်ချောင်းလိုဖိုက်ပါရီရောင်းမရိုင်ချောင်းတီမှာဇူလိုင်လ24ရက်နေ့ကနေရီတီဖန်ရှိရောဖိုက်အရုပ်ပလော့နီဆိုပါဖန်ရှိရောနဲ့အင်ဂျွမ်အရုပ်ပ
ตัวนี้ก็ไม่ได้ไหนก็เลยตัวนี้ก็จะได้ยังต้องเจอไปตีไหนตั้งก็ไม่เจอไปตีไหนยี่ยี่ใครบอกอะไรก็ว่าจะเนี้ยใครเลยมีอะไรก็เบียดมาจะที่ใครเลยจะตัวนี้ไม่ได้ไหนตั้งก็ไม่เจอไอ้ที่มึงว่าดูอยู่จะมึงที่หิ้งเห็นได้เลยยี่ตุ้งยังมึงเนี่ยใจบ้านเดียวมึงหิ้งมึงหิ้งใจเชื่อใจมึงหิ้งมึงหิ้งจะตัวนี้ไอ้ที่มึงก็จะเอาไปอะไรมึงหิ้ง รีการ์ดในท้าวเซียกุนัยจูเลลากาเล่เจ้าพรุ่งนู้นนี่ที่กาตโรรีนี่น่าจะบ่าวเดงวีไปเลยตีชีรีมาดีเจนงอไม่อควาไม่ชีรีแต่ใจไม่ที่มาอควบายรีดีแต่ชีรีออกไปโปรดิมุ่งไปบวกคาบารีบรีนาวเอ็มนู้นนี่นำเรียบรุ่นนู้นนี่ที่กาไม่โชคดีที่รีทูนยันยันมุสซาไตไปบวกคาบารียังไปสินดีกาวรีนี่เซตวาดีเนี่ยกงดีอัมราอัมยาสีสงคาราบารีอากูตะกรีมาเลยยังไปมีไพล่าบุษกุดีสักแห่งที่กาโซรีนิเกบารีเอ็มนู้นนี่เอาชอริมุงกาดว่าค่ะอควรีอารอโป
ကျွန်တော်ဘာပြောရမှာကြားမိဘူးကြာအခုကပန်းနေမှန်းနေဆိုတာကျွန်တော်လည်းပြောလို့မရဘူးဒါပေမဲ့ဒီကာလမိုးရေကာလဖြစ်တဲ့ရေနောက်တဲ့ကာလပဲလေအော်ကျွန်တော်ဘာတောင်တောင်နေရှိတဲ့ကြောင်းတွေကျွာရေရှိတဲ့အဲ့ဘောဖြတ်စီးတဲ့ရေရှင်နေနေပါမယ်ရေနောက်တဲ့ကာလကြီးပဲ
ແລະທົ່ວຊິຊາຄຸນາຍກາຈາກພູແອນແອມຣີບຣູມູນີທີມາແຕຊີໂຣປຣາຍໂປລີຄາຣີຣີທີມາຄີເດຊີຊາອະທິປາວັນບຣີກີລູແນຣີນີເຊດຕະວາທີຕົວແອນດຣີມຍາຣີລູສິນແລະອະເມມຣີພັນໂພໂຕຕາຣີອະຕັນອີໄຊແຕມມາພໍປຣາຖ້າບາຣີຍາກາຍຊານະປາເຊບຣີກີຕຽນຊາດານະຕະບາວາປ້ແມງຈາຖິງຖິງຣີວັນກຣີຖານາດຸດິຍາວັນກີດົກຕາຣີມີສືກາຈາກພູມູນີທີກາຕັນໄຊແມມມາແຕຊີໂຣປຣາຍໂປຄາຣີຣີສວາຣີ
la chang pa ri a myu sa lwe ta ma pro so kha ba ri chinwa thwet khai ba မြန်မာနိုင်ငံမှာမြေမုံမိုင်းနဲ့ပောက်ကွေ့စီတဲ့တဲ့စိုက်လန်းနဲ့အခရောင်းအကျန်တီကရောလူပေါင်းရာနဲ့ရှိပြီးခဲ့ဒီဂရီပြည့်စည်ရခန်းတို့မဟုတ်ထိခိုက်ဒဏ်ရာရရှိခန်းတို့နဲ့တွဲကုံနေရပါတယ်ဒေကောင်ပြည့်ခဲ့လုံခရုံအောင်နေထိုင်ဖို့ဆောက်ကိုရာအလေးထားပြည့်ခဲ့ဆောင်ရဲရာဖို့ဖိုင်လာပါတယ်ရပိုင်စုခဲ့ရောင်းမြေမုံမိုင်းနဲ့ပောက်ကွေ့စီတဲ့တဲ့စိုက်လန်းနဲ့အခရ
ရောင်းပြည့်စည်စရဲအယောင်ခေါတိုက်ပွေးကြပွေးရနေရာဒီမှာရှင်းနိုင်ကြပါအခုတိုက်ပွေးကြနေရနေရာဒီမှာလည်းရှင်းနိုင်ပါတယ်ရောင်းချောင်းပြန်စရဲမြေပုံထဲမှာရှင်းနိုင်ရပိုင်မြေအောက်မှာလည်းရှင်းနိုင်ပါတယ် ရောင်းချောင်းအပန်းဒေပစ္စည်းတွေကိုရာမဲတိုက်တုံးနဲ့မိတ်ဆောင်တော်ဒီမှာလည်းတွေ့ရနိုင်ပါတယ်။တောင်းအနေနဲ့ဘေးကောင်းလုံခရောင်းဇာပိုင်နေထိုင်ပါဖို့လေ။ရေပရက်တတိရှိနေပို့လို့ပါတယ်။မေဂီရှင်းဝါနေစော်ဒီဟာတီဟော်ရဲအပေါင်းဒီတခုခုနဲ့တူထားရပဲပွားနေစာပရကင်းနေစော်မျိုးဒီဖိုင်းနေရနေရာမျိုးဒီဖိုင်းနေပါတယ်။တတူပစ္စည်းဒီတိုက်တောင်းစာဒီပလတ်စတစ်အပိုင်းစာဒီနဲ့ဝါယာကုန်းစာဒီပ
ပါကွေးစီတဲ့တဲ့ဆိုင်လန်းနဲ့ပြည့်စည်အခွန်အကျန်တီကတပွားလုံးစာထိခိုက်စီနိုင်ရဲဆိုးဝါးရဲကိုအောင်ကရွှေရောင်မှုတီကိုဖိုက်ဖို့စီနိုင်ပါတယ်အသက်သီဆုံးရဲထီလေးဖိုင်းနိုင်ပါတယ်ကိုနဲ့အကျွမ်းတော်မှရှိရဲ့အရာတီကိုတွေးခဲ့မကင်ပါခဲ့မင်းမောင်မိုင်းနဲ့ပါကွေးစီတဲ့တဲ့ဆိုင်လန်းနဲ့ပြည့်စည်အခွန်အကျန်တီကိုထောက်ချုံနဲ့ပိတ်ပေါ့စာမိတ်တိုက်စာတီမလုပ်ပါခဲ့တန
Rakhine Brine ma Mizoram la raw kri shu tu ne pa ni ba re. Lavori ka pwe ma me pi nai paw do Mi Sena Shon Sarondi go Crime Lu ni Jiro Record Commission yong khwe di ma July 25 ra ni ga ni Sabri ge kri nya tha bye ba re. Ye ke le Rakhine Brine ma do kha Mizoram la lo kri shu tu ne pa ni ba re. Riga pwe ma ko glide lu go me pi nai paw do Mizoram ma ko na me pa ma pa la lo kri shu thon re lo le Prine Record Way Commission ga dai twen tha ba re. Mấy thế mà mì bà mà mấy bê quân nhà mà giờ là mấy bê quân cha ở với mấy thế mà tiền là bao nhiêu tiền mà bà lại cô chẳng đi cái đấy sao kêu cho mà tất nhiên là công chuyện mà thế cái giờ thì mấy thế mà bà ấy lưu xin nhiều cao quan thì mấy bê quân nhà mấy bê quân nhà ấy cô chạy để cô ấy chú xong rồi bị mẹ cô thì lại làm bố mấy bê quân số không đó giờ đó tụi mẹ chạy luôn như này cô thì lại lao ngang cô chú đó làm luôn cái mặt tiền chẳng có được cô chạy đây cô thì lao ngang là cô chú làm luôn cái mặt đấy cô chạy đây cô thì lao ở tiền bút rồi qua mẹ bị bút rồi à cú xả luôn kinh nhà thà rồi mấy sơn đi go ông gọi là khán ai ra nên thì kinh nhà thà vừa rồi à cú kể thà rồi mấy sơn mà cô nào mình mà pass rồi thì mình phải làm mấy đi này mỗi ta cái tin mày ở nơi rồi tui ghé plan luôn biển sông bị vô rica với commission của trang số này bài rica với mặt trăng ở đâu vào là thế mà Mấy sản xuất sản phẩm nấu xong ở trên thép bị cái kinh nghiệm của Shiba đi rồi. Rồi khi đã bị lông mà mấy bị quan sát được bằng xét khảo sinh giờ Shiba cái, từ lúc đó mấy lông bằng nó thao ngã ra cố xét khảo lông mà mấy bị ra bộ sao ba. Rồi các bạn có nuông bala xài ra đi mà, ta này nghe lông ở đây ở đây này chọn bao bộ, bị thằng du rồi các bạn có mà xong cái kinh nghiệm tháo vào đấy, cho nó mình chọn ba. Rồi khi giải bị chào địa đó, Hindu lùm nhau này muốn sản xuất gì cả, sản xuất gì ở bao hoa, lùng người đi thao bên khác cái bao rồi.
ไซดูมาชิริฮินดูบาตารีอภิกาไซดูมรุโกราวชินีเรไซบิโยสคันติเทกาสคันคราคูอตอเซเนสิดิโกซุลอยลันนะเซคารอนิกาตอราวลุเดคาซอภัยบารีไซบิโยสคันคราคูเทกาสคันตะคูซีอตอเซงงาไอเนเซไบดาสีบูตะบูโกฮินดูอภิกาลุเดคาซอบานะทองเซนเรคอมมาเรไฟเดกานิเวมองดอบุดุรอมาไฟคาเรปรัตนามานิบิฮินดูดิเรไซดูโกทวบิลาคิบิเก ดูข่าวเราเมื่อวันเราเนี่ยใช่ไหมราคาเนี่ยตอนนั้นบูรณาบัตรเนี่ยประมาณปีนี้เนี่ยเรื่องการนี้วิวไว้ไม่บีกเจ้าหน้าที่ดูลุ่มยุ่งดูโคชั่นซาตราเนี่ยนิวลุต้าซานาเซนเนี่ยลุเดนข่าเรื่องคุณยิ่งคุณยิ่งทบเป็นข่าเรื่องเซนเนี่ยเจ้าหน้าที่เนี่ยนี่บีกเต้นเนี่ยตลอดเต้นเนี่ยตบานี่บีกโคเต้นเนี่ยตลอดก็ใส่ดูมือก็ยิ่งดูลุ่มยุ่งดีบอกก็เข้าแข่งบีกโคชั่นซาตราเนี่ยลุต้าเจ้าคนนั้นเซนเนี่ยเจ้าหน้าที
rakhay ga saibe shouti ya to alungwe thong thing ko saidwe takot so chaw saw mya samaga ga nei tasan zulai lan na sin nara ni ma lu dan kha so february chano ro ga adiga prabhu su ke chano ro rakhay pe ma ni so ni ga to alunga chano ro ni ko pung ni to photha bai age ya bai photha re su ke ko rakhay saibe song ki chano ro ni raung ti ba mai turu dukha raung ti ase ma chano ro phaga tan nai dalau lu da sa sana mo se gen akuni ခါကကွန်းအလူတန်းခါကဖိုင်ပါရခိုင်မှာ2000ဆေးချနူဝံပါလာကနေစားတောင်ဖိုက်ပွားခရတိုက်ပွေဒီကောက်ဇူလိုင်လခွန်နိုင်ရာနေတီစိုက်ပိရှောဥရင်းနသိလောက်တီခင်းနီယာလိုရခိုင်တိုင်ရန်သာမြို့နေမြအစီအရုံအာရီစီကဆိုထားပါရီသူတို့ဒီမှာစာနေရိခါတီအပရန်နင်းရီထိုင်ရီနေကျဲမရီဆောင်းချမှုတီပါလိုအမှုတီရှိနေစေဖိုက်ပါရီကျွန်တော်ထွက်ခိုက်ပါ ဒီ တပည့် ကျွန် running zara တော့ ဌာနာ က တော့ sari ရခိုင် season day မှာ ပေါ် brief ဆောင် ခါ ပါပြဲ ဒီ season ကို အပဲ စိန် တလွန် ကနေ နေ ည ဇာဖာ 9 နာရီ စင် က မနေ နဲ့ တလွန် လာ နေ မိုတာဖာ ခ 9 နာရီ စင် က မနေ ရို မှာ ပုံမဲ ထုံလွှတ် ပြီး နေ ပါရေ စောင်းမြော် grace အား ပေး ခဲ့ တဲ့ မိဖ ပြည်သူ ညီ ကို မွန်မာ တိ အားလုံး ကို ကျေးဇူး အများ ကြီး တော်ပါ ရေ နောက် တပည့် ဒီ နေ့ ဒီ အချိန် ခါ မှာ လေး print လို့ ဆုံး ပြီး ခဲ့ ပါမယ်